မင်္ဂလာပါရှင် AG ဝိရှောဇက်တွေမှာပေါ်တတ်တဲ့ LE error code အကြောင်းကိုဒီဗီဒီယိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်။အဲ့တော့ LE error code ကဘာကြောင့်ပေါ်တတ်လဲဆိုတာလေးကိုအရင်ပြပြပေးပါမယ်။သူ့မှာ error ပေါ်တဲ့အကြောင်းရင်းကတော့နှစ်ခုရှိပါတယ်။ပထမတစ်ခုကတော့ load က overload ဖြစ်နေတဲ့အခါမှာပေါ်တတ်တယ်။နောက်တစ်ခုကတော့ CAN ကဆက်ပြီးတော့မရန်နိုင်တော့ဘူးအထဲမှာတစ်ခုခုညှက်နေတာတွေကြောင့်ဆိုလို့ရှိရင်လေ LE error code ပေါ်တတ်ပါတယ်။အဲ့တော့ပထမဆုံး error ဖြစ်တဲ့ overload error ကိုရှင်းဖို့အတွက်ကတော့အရင်ဆုံးဆက်ကို plug ကနေဖြုတ်လိုက်မယ်။ပြီးရင်အတွင်းထဲမှာဒီအဝစ်ကိုပြန်လျှော့မယ်လျှော့ပြီးတာနဲ့5မိနစ်လောက်ခဏနားပြီးတော့ဆက်ကိုကိုလျှော့ခြင်းနဲ့ function နဲ့ပြန်ပြီးတော့ run လိုက်မယ်ဆိုလို့ရှင်တော့ဒါပုံမှန်တိုင်းအလုပ်လုပ်သွားပါလိမ့်မယ်အကယ်၍ overload ကြောင့်မဟုတ်ဘဲနဲ့အဝစ်တွေညက်တာကြောင့် drain ကမလဲတာဆိုလို့ရှင်တော့အရင်ဆုံး can ထဲကအဝစ်တွေအားလုံးကိုထုတ်လိုက်ပါပြီးရင်အထဲကဒီ drain ရဲ့ကြားထဲမှာအဝစ်စားလိုမျိုးတို့ချီမြင်နေလိုမျိုးတို့ပြီးရင်ဒီ edge လိုမျိုးအရာတွေရှိနေလားဆိုတာကိုလိုက်ရှာပြီးတော့ဆက်ထုတ်ပေးရမှာဖြစ်ပါတယ်ဒါတွေပြီးသားပြီဆိုလို့ရှင်တော့အဝစ်တွေကိုထည့်ပြီးပုံမှန်တိုင်းပြန် run လို့ရပါပြီကဲဒါဆိုရင်တော့ AGကျောင်းဆက်မှာပေါ်တတ်တဲ့ LE error ကိုနဲ့ပတ်သက်ပြီးတော့ဖြေရှင်းရတာပို့ပြီးတော့လေကူသားလိုက်မယ်လို့မျှော်လင့်ပါတယ်ရှင်